มิงลามาญีเลยอะเราอู้ตานีเลยดาอองเนี่ยจ้ะเราอารมณ์อะไรเลยโหคุณดูเลยแล้วอยากไอ้เฉยมาอู้คอมมิตี้คู่อ่ะโซล่าชิปปี้เมย์โหลตะทิงจ้ะเราเนาะครับป่ะเราอู้ว่าจรเราเล่มกันอู้โหลตะทิงจ้ะเลยอะไรเลยไปบ่อ่าจรเราดิสคอลาร์ชิปโหจรเราก้านลั่นเนี่ยบ่ล่ะก้านลั่นတော့อย่างว่าตาเลยอย่างแลปิติผิดแต่อ๋อตามแม้โหจรเราบ่รู้ซะบ่มาอักแค่ๆตื่นนี่แหละซะว่าจรเราคงรู้เส้นปีเลยตรุละจรเราโห ขามาตื่นจ้าไปมั้ยเนาะอ้าวบ้ามาอักแค่ๆตื่นเลยสรุปจนเราก็นี่ดาตะกุเสกตะกุเสกก็80เสร็จตรุก็ว่าสาเต็นเนี่ยก็คอมมูนิตี้อ่ะสร้างจ้องมาสรุปเนี่ยตั้วยล่ะวีโลอ่ะอะไรจ้องมาเดี๋ยวไปจ้องหมดตั้วยล่ะวีโลสรุปจนเราตาก็เลยที่จ้องตัดนี่สิงกาละเฉิงดอด้วยมาที่จนเราที่ยักกว่าตัวเนี่ยเบ้หมอตุตมาตั้วบูวีเลยล่ะมาตั้วบูแต่ตรุก็ อโลกก็จํานวนละไม่เอาญาติมิตรเดียวก็ผิดเหรอยังโหเวลน่ะตัวมาตั้วแท้ๆด้วยโหดีอ่ะนี่เราพัสกาซี้มั้ยสู้ต้องเส้นหลอกซี้อ่ะมาป่ะอาเชิงอาภิต้องเส้นหลอกซี้อ่ะมาจาเนี่ยมั้ยอะไรเจ้าเราก็โหต้องสู้ไปแล้วมาตัดเพชรไอ้เจ้านี้โหตรุพยายามไปแล้วอาจารย์จ้าไล่ตาว่ะตะเป็นเจ้าอย่างหมดป่าวโอเคครับแล้วโหอู้ญีเล่ตัวโหก็บลูมีซาเนี่ยดูสิงหาถาเลยเอ้สิงหาถาก็เราก็อู้พออมัดซี้ทั่วลากูรู้สิไอ้อมัดซี
နောက်ကနေပံပိုးပေးရမှာပေါ့သူကတော့ပထမအရင်ဖြည့်ထားတာကတော့သူကအဲ့လိုပေါ့ IT နော်အဲ့ဆိုအဲ့ဘာသာရောကွန်ပျူတာဘာသာရောပေါ့ IT ဆိုရင်ကျတော့သူအဲ့ဒါကိုသူအားခဲတယ်သူဝင်ပလဲတော့ဒီကထွက်လာတဲ့အမှတ်စင်းပေါ်မှာမူတည်ပြီးတော့သူကြောင်းထားပေးရမှာပေါ့အဲ့လိုပေါ့ပံပိုးပေးရမှာပေါ့အဲ့တော့ဟိုကျွန်တော်တို့ဒီကျန်တဲ့အောင်ချင်းမှာပဲကျွန်တော်တို့စီကလာပြီးတော့ဟိုပြောတဲ့အခါမှာလည်းဥပမာကျွန်တော်ကဒါဟိုအရင်တော့အရင်သူ့ကိုပံမိုးမပေးနိုင်တာမျိုးလေးတွေရှိတာပေါ့နော်အခုဆိုရင်တော့အခုဆိုအားလုံးကလည်းပဲဟိုတီတော့ဥပမာရှင်းသားလေးလိုဖြစ်တဲ့ဆိုဝမ်းသာကြတယ်ဟိုတက်နိုင်တယ်လောက်လူကြကူကြတဲ့သူတွေလည်းရှိတယ်အဲ့ပေါ်မှာတော့ကိုသားလေးကဘာလဲဆိုတော့အခုဆိုကိုကိုပြန်ပြီးတော့အထောက်ကူရှိတယ်ပေါ့နော်ကိုချစ်ကြတယ်အဲ့တော့အပေါ်မှာဘယ်လိုခံစားမိလဲမိဘတယောက်ဟာဝမ်းသာတာပေါ့ဗျာပထမနံပါတ်1အရင်ဖြေသွားသလိုပေါ့ကျွန်တော်ဘဝမှာမရဘူးတဲ့ဝမ်းသာမှုမကြုံဘူးတဲ့ဝါသာမှုတစ်ခုခံစားလိုက်ရတယ်။အောင်ရတယ်။ဂုံလူထွက်တယ်။ဟောနောက်ထပ်ထပ်ပြီးတော့တောင်းကိုကြိုးစားအောင်မြင်မှုကိုအားလုံးကဂုံပြူချီးမွမ်းတယ်။အားလုံးကနေပေါ့ကိုသားရင်းလေးတူရင်းလေးမောင်ရင်းလေးညီရင်းလေးလိုပဲဂုံပြူချီးမွမ်းကြသလိုအဲသူ့ဂုံပြူပေးကြတယ်ပေါ့ဗျာ။မုံမိုးတွေပါလေဂုံပြူပေးကြတယ်အတွက်တည်းအရင်ထပ်ပြီးတော့ထပ်ပြီးတိဖြစ်တယ်ထပ်ပြီးတော့လည်းဝမ်းသာတယ်ဗျာ။ဘယ်လိုလဲဆိုတော့သူ့ဂုံပြူမှုကိုလေးစားတံမိုးထားပေါ့အမွန်းတင်ပေးကြတဲ့အတွက်လည်းအရန်ကျေးဇူးလည်းတင်တယ်ဝမ်းလန်းဝမ်းသာတယ်။ဟောဒီသားလေးကထူးထူးချွန်ချွန်လေးသူ့ဘဝမှာပရမဟုဆိုအောင်မြင်မှုရရှိတဲ့အချိန်မှာအဲ့အောင်မြင်မှုလေးတွေကိုမှတ်တမ်းတင်ကွန်ပျူတာကြီးကရတဲ့အတွက်အထူးထူးဝမ်းသာပါတယ်ဗျာ။အဲ့ဒီပုံမှာလည်းပဲဒါဒီပိသားစုအနေနဲ့ကဟိုရပရိသတ်တွေရဲ့ခင်ချင်းမြတာအပြင်အာယုဆိုင်မှုလည်းရတာပေါ့နော်။ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့။ဒါဆိုလည်းပါဒီညီလေးဆိုလည်းသူ့ရဲ့ပညာရေးလမ်းကြောင်းအောင်ဒါအာယုဆိုင်ဒီနေရာမှာပရိသတ်တွေလည်းရှိမယ်။အဲ့တော့ဒါဥပမာရှိလို့မိသားစုအနေနဲ့ပို့ပြီးတော့လည်းတာဝန်ကြည့်သွားမှာသူပညာရေးမှာဟုတ်ပါတယ်ဟုတ်ပါတယ်တာဝန်ကြီးသွားပါသူပို့ပြီးတော့ကျွန်တော်တို့ပညာရေးနဲ့ပတ်သက်လို့ပို့ကူးဆရာတော့မှာပေါ့ပို့ကူးဆရာမှာဆိုတော့သူရှောက်ချင်တဲ့ပညာရေးလမ်းကိုနောက်ကနေကျွန်တော်ပြည့်ပြည့်စုံစုံနဲ့သူအခက်ခဲမရှိတော့အထူးပံ့ပိုးပေးဖို့တာဝန်ပို့ရှိလာပြီလေအရင်ထက်ပို့ပြီးတော့တာဝန်ပို့ဖို့ကြီးလာပြီနောက်တော့လေကအဆင့်တွေထပ်ထပ်ပြီးတော့မြင့်တက်လာပြီဖြစ်တဲ့အတွက်အဲ့ဒီတော့လည်းကျွန်တော်တို့ကအားမငယ်ပါဘူးအားမငယ်ဘူးငငယ်ဘူးဆိုတော့သူတို့ကျွန်တော်တို့အားလုံးအပြည့်အစုံလုပ်ပေးဖို့အတွက်ပြင်ဆင်ထားပါတယ်အဲ့တော့အခုလက်ရှိဆိုမိသားစုတွေကတော့အခုချိန်မှာတော့ဒါအရင်ဟိုကြော်နေကြအောင်ပေါ့နော်ပြီးတော့ဟိုအားလုံးကလည်းဒီသူ့အတွက်ခုနကြောင်းဆက်တက်ဖို့တွေပါလေအားလုံးပိုင်းဝင်ကူညီကြတာတွေလက်ရှိတော့အချိန်ကတော့မိသားစုတွေကတော့ပျော်ရွှင်နေတဲ့အချိန်ပေါ့အော်ပျော်ရွှင်တော့မိသားစုပျော်တာပေါ့ပျော်လို့ဆိုတမဒီရှိတဲ့မိသားစုပျော်သလိုပေါ့ဗျာရွှေမျိုးတွေလည်းအကုန်လုံးပျော်အဲကျွန်တော်ရဲ့အမေကြီးဆိုရင်ကျွန်တော်အမေဆိုအသက်88နှစ်ရှိပြီဒီမှာမနေဘူးသူကဟိုကရားပြည်နယ်လွိုင်းလင်းဟိုကရားပြည်နယ်လွိုင်းလင်းလေးမှာလွိုင်းလင်းလေးဆိုကရားပြည်နယ်ကနေဟိုကတောင်ကြီးဘက်သွားတော့လေလွိုင်းလင်းလေးမှာလွိုင်းလင်းလေးမှာကျွန်တော်အမနဲ့နေတာပေါ့အဲသူကြားလိုက်ကြောက်အမလေးငါမီးလေးနားတိတ်မကြားတော့အဲရန်ဝန်းတန်တော့ဟိုမှာပီတိဖြစ်နေတာဝေးဆိုတော့လာလို့လည်းမရဘူးလေသူကတည်းကဖုန်းနဲ့ပဲဗီဒီယိုကောတွေပါပြောသူငယ်ငယ်တော့ဟိုတွေ့ခဲ့တယ်လေငယ်ငယ်တော့တွေ့ခဲ့တယ်ဒီသားအတန်းကြီးလောက်မှသူဟိုဘက်ကိုပြောင်းသွားတော့လေအဲ့တော့ PD ဖြစ်နေတာသူ့အဖွားပေါ့ဟိုကျွန်တော်အမေပေါ့
ဒီဘက်လက်ရှိရှိတဲ့အဖေအမေတွေဖိုးဖွားတွေကလည်းအကုန်လုံးပေါ့သူပြည်ပြည်ဖြစ်နေပါပေါ့ရွှေမျိုးတွေထဲမှာအဲအဲ့လိုပေါ့တမိပေါ့တယောက်ထုံးလေးထုံးလာတဲ့အတွက်အားလုံးကဝမ်းသာနေကြတာပေါ့ကျွန်တော်တို့ပြန်ပြီးတော့ဂုံတက်စီအောင်လုပ်ပြီးတော့ဒါလေးပဲဗျာဟမ်ကျွန်တော်တို့ပြန်ပြီးတော့မိသားစုပြန်ပြီးတော့ဂုံတက်စီတာပေါ့သူ့ကြောင့်လည်းအားလုံးကကျွန်တော်တို့ဘူးတော့ချက်ခင်လာတယ်သူ့
သူ့ကိုလူလောင်းမြောက်အောင်မွေးပေးခဲ့တဲ့ဟဲ့လားကျွန်တော်ဇနီးသူ့မမေလဲကျေးဇူးတင်ရမယ်ငငယ်လေးတွေရုံးမကွာဆောက်ရှောက်ပြီးတော့သူဆယ်တန်းမှဆိုအထူးပဲသူပဲဟိုပါပေါ့သူပဲနတ်သမားဟဲ့လားသူပဲဆရာမလို့သူပဲမိဘလို့ပဲအာသူသားနဲ့သူနဲ့ဆိုလဲတခါတလေစိတ်အလိုမကျတဲ့စကားများလိုက်အဲပြောလိုက်တော့ချောလိုက်သူလို့အဲ့လိုနေနေဒါနဲ့ပဲဒီဆုံးသွားပြီးတော့အောင်မြင်မှုရရှိလာတာပါဗျာ။အဲ့တော့အခုကိုဝိုင်းချော်ဘာတွေလှူရှာလို့နေလဲ။အဲအခုကတော့ကျွန်တော်မြို့ရှင်မန္တာမဖို့ချင်းနဲ့လေကျွန်တော်ဆိုတော့သူအဲ့ကောကျွန်တော်တို့အမှုပြန်ဆိုင်လေးပြန်ပြီးတော့နှူးနေတယ်ကားလို့တော့မရသေးပဲမဲ့ဟိုစတော့ပြန်ပြိုးနေပြီ။ကားလို့တော့မရသေးဘူးသူတို့ကျမကြီးကားလို့မရသေးဘူးမဲ့ကျွန်တော်အမှုပြန်ဆိုင်လေးတွေအဲမမေ့သွားအောင်နော်မမေ့သွားအောင်ကျွန်တော်ပြန်ပြီးတော့အဲပြန်ပြီးတော့လေ့ကျင့်နေတယ်ပေါ့ပြန်နှူးနေတော့ဘာလို့ဟိုရှိစားဆိုတော့တပင်းအတွက်9ရက်တက်ဟဲ့လား9ရက်ဆိုမေ့သွားမှာဆိုလို့အဲ့တော့အခု9ရက်မကြာမရှိတော့လေကြာလာပြီ3-5လဆိုတော့ဘယ်လိုပဲပြောကိုယ့်နုပညာလေးကိုပြန်တော့ကျွန်တော်ဒီနုပညာလုံးလေးနဲ့တပင်းစားပြည်သူဖြောပြေးနေတာဆိုတော့ဒါလေးတွေကျွန်တော်ပြန်လဲပြီးလေ့ကျင့်တွင်းနေပါတယ်အဲ့တော့အခုဒီလေအနုပညာနဲ့ပဲနေနေတော့တခြား career အလုပ်တစ်ခုလုပ်နေတာမျိုးပေါ့အဲကျွန်တော်အမှတော့တပင်းလုပ်ဘာမှမရှိသေးပါဘူးမရှိသေးဘူးကျွန်တော်မျိုးသမီးတွေကနောက်ဒီရှိရဆိုင်လေးတည်ထားလို့သာမိသားစုမိဖို့ဆောင်တပင်းစားဖို့လေးအဲ့လေးပေါ့ဗျာအာကျွန်တော်ဟိုအရင်ကကနေတော့ကျွန်တော်ဆရာတဲ့အနုပညာအလုပ်နဲ့အနုပညာချင်းနဲ့ဒါနဲ့ပဲလက်ပတ်နေတော့ဟုတ်ကဲ့ဟိုဒီကလာကြီးဝင်ပြန်ပြီးမှပဲဒါအနုပညာသမားတွေလည်းလက်ရှိချောင်းတော့ဟုတ်ကဲ့ကျွန်တော်အိမ်မှာတော့ဒါကျွန်တော်အဖေကဆောင်းဆရာပေါ့ဖေဆိုတော့ကျွန်တော်ရောက်ကတိပေါ့စောင်းဆရာစောင်းဆရာဖေကလည်းသူစောင်းဆရာတင်နန်းလို့ပါတော့သူအမှုပညာတွေပါနဲ့ပြန်ပြီးတော့ဒီမှာမိသားစုပြန်ပံ့ပိုးပေးပေါ့ဗျာပြန်ပံ့ပိုးဟိုညီမလေးကလည်းအခင်မပေါ့သူကလည်းចောင်းဆရာပါပေါ့နောက်ပါခုကျတော့သူဟိုနည်းနည်းလေးចောင်းပိတ်ထားပေါ့သူကလည်းပြန်ပံ့ပိုးပေးအဲ့လိုလေးပေါ့အဲပါမညီမငယ်မတော့ပါမသူကဒီကရင်ချင်းဦးတက်ကသူကတပည့်မဟာရနဲ့ဆင်တာလေဆင်တာအမှုပညာသမားပဲသူပဲမလောက်တော့ဒီအပြင်မှာပဲကိုယ်ပဲထိုင်တန်းကျောင်းမှာပဲကျောက်ဆရာမှာလောက်နေတယ်ဟုတ်ကဲ့အဲ့လိုလောက်နေအဲ့ဒါနဲ့ပေါ့ဒီလိုပေါ့မိသားစုစားပွဲနေဒါပေါ့အဲ့လိုပေါ့မိသားစုအဲ့ဒါပြပြပါပါပေါ့ဟုတ်ကဲ့အဲ့တော့ဒါပါလို့ပြောတာဥပမာချစ်တို့မိသားစုတွေဟိုကျွန်တော်တို့တော့အင်တာဗျူးလေးမှာလည်းမိသားစု၃ယောက်ဟိုစုံစုံလေးအင်တာဗျူးအားလုံးကအောက်မှာဟိုကောင်းတဲ့ကြီးကျူးတဲ့ comment တွေကြီးပဲအများကြီးဟုတ်တယ်ထားပေးကြတယ်အဲ့တော့အားလုံးအတွက်ဖြည့်ဆက်ပြီးတော့လက်သက်တွေကိုမတရားတကားပြောရအောင်ဟာဘယ်လိုပဲပြောပြရတကယ်မှတ်တတ်တယ်မှတ်ကြောက်တယ်ပါလေရင်ထဲမှာအစင်သာဝရမှတ်တတ်တယ်မှတ်ကြောက်တယ်ပါလေအရင်တော့ကျွန်တော်အားပေးလာသလိုအခုကျွန်တော်ရဲ့သားလေးအောင်မြင်မှုနဲ့အတူကျွန်တော်သားလေးကိုဂုဏ်ပြုပေးတယ်ထို့အတူကျွန်တော်တို့မိသားစုလည်းတကယ်ရည်ရည်နီနီမိသားစုအရေးပေါ်မှာချစ်ခင်ပေးကြတဲ့ကျွန်တော်တို့ရဲ့ယေရှုရှင်ပရိသတ်ကြီးပါဒီပရိသတ်ကြီးကကျွန်တော်တို့အစင်သာဝရအားပေးနိုင်မယ်လို့လည်းကျွန်တော်ယုံကြည်ပါတယ်ပရိသတ်ကြီးအားပေးမှုကြောင့်ကျွန်တော်တို့အသက်ရှင်နေတဲ့ကျွန်တော်အမှုပညာသမားတွေပါထို့တူကျွန်တော်တို့မိသားစုလည်းအမြဲတမ်းကြီးစုဆောင်လျှောက်ပေးတဲ့အတွက်အယံဝမ်းသာပါတယ်အယံလည်းကျေးဇူးတင်ပါတယ်ရှင်တို့မှာမိမိတို့ရဲ့ကျွန်တော်တို့မိဘအရာမှာထားပြီးတော့ပရိသတ်ကိုတန်မှုထားပါတယ်ဗျာကျွန်တော်တို့အားပေးတဲ့ပရိသတ်ကြီးလက်ရှိပြုလို့ဆောင်ရနေသောစီးပွားများတဲ့နှစာတို့ရဲ့ကြီးပွားတို့တဲ့ချမ်းသာပါစေနော်ကျမကြီးတွေလည်းအထူးကောင်းပါစေသာသနာပြုနိုင်ပါစေခင်ဗျာအားလုံးပဲချမ်းသာကိုယ်စိတ်မြဲပါစေကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာ